တိုကဲအောင်ဆက်လက်ပြီးကျွန်တော်တို့ component တွေကို install လုပ်တဲ့ချိန်ကြရင်ဖြစ်ပေါ်တဲ့အထူးအကြောင်းကိုပြပြမှာဖြစ်ပါတယ်။အော်ဒီမှာဆိုရင်ကျွန်တော်မလုပ်ထားလဲဆိုရင် reader တစ်ခုလိုဆွဲထားရဲဆွဲထားပြီးတော့ tụ ကျွန်တော်တို့ press လုပ်ပြီးတော့ဒုထထထားပါမယ်။အော်ဒုထထပြီးတော့ကျွန်တော်မလုပ်ထားလဲဆိုရင် tụ ကျွန်တော် component လမ်းပြောဖွဲထားပါမယ်။အဲ့နောက်မှာကျွန်တော်အဲ့ component ကိုဒီမှာနေရာ3နေရာမှာလမ်းပြီးတော့ copy paste ထားပါမယ်။သဘောပေါအောင်ဆိုရင်ဒီလေးခုလုံးတစ်ခုနဲ့တစ်ခုပေါင်းစစ်ဆက်နေရလို့ပြောချင်တာပါ။အဲ့ကြကျွန်တော်ဝင်ပြီးတော့ဒီစုံတစ်ခု edit လုပ်မယ်ဆိုရင်တစ်ခုလောက်တိုင်းဂျန်တဲ့ဟာတွေကအလုံးပါဖြစ်သွားနိုင်လို့ဆိုရင် edit ဖြစ်သွားပါပါ။ โอเคอ้าวจ๊ะเราจะดีคอมโพเนนต์โกลั่นပြီးတော့ instant လို့ပါမယ်။ကဲ first step ဒီနေတော့ကျွန်တော်ပထမဆုံး2ဖြစ်တဲ့ instant 2 play ကိုမလန်းမျိုးယူ ਲੈ မယ်။အဲ့တော့ကျွန်တော် instant လို့ဝင်ပြီးတော့လေးခုလုံးဆလတ်မတ်ပါအောင်ကျွန်တော်ဒီအရှိမရှိနေတဲ့တစ်ခုပဲလမ်းမျိုးဆလတ်မှာပါမယ်။အော်သူကျွန်တော်လမ်းမျိုး clean နေမယ်နေပြကျွန်တော်မပါလို့မလဲဆိုရင်ဒီ target plane ठी လမ်းပြီးတော့ instant လို့ဝင်လို့ဆိုကြပါစို့။ โอเคตัว okay, simply แลမျိုး clean นี่เลยแมะโอเคนี่แหละเฉยๆอย่างบาผิดตัวเลยส่วนใหญ่ดีตะคูเนี่ยจันเนี่ยหาอาหลงอ่ะบองเซ็งคอมเมนท์ဖွင့်ထားလဲပေါ်မှာဒီတကူ instant ဖြစ်တဲ့လောက်ပဲจันเนี่ยဟာဒီကသူ instant ဖြစ်လာပါတယ်အော်သူတို့ဒီကျွန်တော်ဒီ target face ဒီရောက်သွားခြင်းမရှိပါဘူးဘာကြောင့်လဲဆိုတော့ဒီ၄ခုလုံးတခုနဲ့တကူอ่ะဘောင်စိတ်ဆက်ဆက်နေလို့ပါ အကလေအပုံစံမလုပ်ချင်ဘူးဆိုရင်ကျွန်တော်ဘာလို့ပြရမလဲဆိုရင်ကျွန်တော်ဒီအတိုင်းပြီးတော့ instant to play online ပြောယူမယ်အာယူပြီးတော့ကျွန်တော်ဒီပုံမှာ right click လမ်းပြောနေနေပြချင်းကြာရင် make unity လို့လုပ် ਲੈ မယ်ပြီးမှသူ့ကျွန်တော် click နေမယ်ပြီးမှဘာလို့မလဲဆိုရင်ဒီပေါ်လမ်းပြော click နေမယ်အဲအဲ့ဒါဆိုရင်သူဘာဖြစ်သွားလဲဆိုရင်အာ app porti လမ်းပြီးတော့ instant ဖြစ်သွားတယ်သူဒီချန်တဲ့ဟာရင်းနဲ့ link <laughs> မဖြစ်ပါဘူးဒီနေ့အဖြစ်စစနေမှုမရှိပါဘူးโอเคကျွန်တော် keyboard နဲ့အတူပြန်လုပ် ਲੈ မယ် โอเคเราเปลี่ยนภพสันជីជីออกโอเคเอา4ขุนลงตัวบาผิดนี่เลยโซยิงสะเสร็จနေတယ်ဒီဒီခါနောက်ခုလုံလောက်ជីជីမယ်ကဲကျွန်တော်ဒ okay, ီအကနေပြီးတ okay, ော့အဲစတန်ဒူပလေးဝီလဲမယ်ဒီဒီခါမာတီဘယ်ဖေ့စ်ကိုဆလမ်မတ်မယ်โอเคအဲဆလမ်မတ်ပြီးရဲ့ချိန်ကြာရင်ကျွန်တော် right click နေမယ် make you နေလောက်လဲမယ် p မှာကျွန်တော်ဒီအကနေပြီးတော့ target face ကိုလဲမျိုး click နေမယ်အဲတဘောဘောင်ဆိုရင်အဲ့ဒီနှခုတဲ့ link ဖြစ်နေပါ okay ထုံးစံလေးကျွန်တော်ပဲလုပ်မယ်ဆိုရင်ဒီအတိုင်းပြီးတော့ဒီနှစ်ခုလုံးကျွန်တော် make you နေလုပ်เสียမှာမလို့ပါဘူး။ဘာကြောင့်ဆိုရင်ကျွန်တော်ဒီတစ်ခုနဲ့တစ်ခုကသွားမဲ့ target face cut တူပါတယ်။အချိန်ကြရင်ဒီမှာ simply ဒီဘောမှာလမ်းပြော clean နေမယ်ပြီးတော့ဒီဘောလည်းလမ်းပြော clean နေလိုက်မယ်။ okay အဲ့တော့နောက်ခုလုံးက same high မှာလမ်းပြောတက်သွားပါပြီ။အဲ့တော့ဒါဒီဘောင်းဆိုရင်ကျွန်တော် commoner featherer ရတဲ့ဟာလေးကို instant location ချိန်ကြရင်သိထားမယ်အချက်ပါ။အကေလို့တစ်ခုနဲ့တစ်ခုအလားဘောင်းဆိုရင် link ဖြစ်စေချင်တဲ့ဆိုရင်တော့ ကျွန်တော်ဘာလို့ online component တစ်ခုတည်းကို click လိုက်ပြီးတော့ instant လောက်ပါကျနေတာအလုံးအားသူ high time instant ဖြစ်သွားမှာပါအကယ်လို့ဘောင်းဆို link မဖြစ်စေချင်ဘူးဆိုရင် face ပေါ်မှာ right click လိုက်ပြီးတော့ make unit လောက်ပြရမှာဖြစ်ပါတယ် Okay one button ကျွန်တော်ပြန်ပြရအောင်လောက်ပြလိုက်ပါမယ်အဲ့တော့ကျွန်တော်ဒီအနေရပါလို့မလဲဆိုရင် extend to plane ကိုယူမယ်ယူပြီးချင်ခြင်ကြာရင် face ပေါ် right click လိုက် make unit လောက်ပြီးမှဒီ face ကို sorry ဒီ face ကို click လိုက်ပြီးမှဒီ face ကို click နိုင်မယ်အဲ့ဒါဆိုသူက link ဖြစ်မှာမဟုတ်တော့ပါဘူး โอเคဒါက <oh ja okay, ွန်ပိုနန့်တွေကိုလိုရတဲ့အချိန်ကြရင်ကျွန်တော် 3D မှာအချက်ကိုပြပြထားတာပါ။โอเคအရင်ဆက်လက်ပြီးတော့ကျွန်တော်တို့ second tool ဖြစ်တဲ့ extend to face တောင်းကိုပြပြပါမယ်။အဲ့တော့ extend to face နဲ့ဒီ extend to plane ရပါကြာမှုရှိလဲဆိုတာကမိကောင်းမိနေပါလေ။โอเคအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီခုရဲ့ကွာချချက်ကိုပဲအရင်ပြပြလိုက်ပါမယ်။ကြည့်ကျွန်တော်တို့ဆိုကြပါစို့ကျွန်တော်တို့ extend to plane ကိုပဲယူလိုက်တဲ့ယူပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီ face ကိုဒီဘော်မှာရှိနေ roof နဲ့ွက်တိဖြစ်အောင် extend လုပ်ချင်တယ်ဆိုကြပါစို့။ okay ထုံးစံနဲ့ကျွန်တော်မလုပ်ပြရမလဲဆိုရင်ဒီ face ကိုလမ်းပြော clean နေပြအောင်မှာဖြစ်ပါတယ်အာဒီ face က 2D ဖြစ်နေတဲ့ပုံမှာကျွန်တော် keyboard ပေါ်နေ control တချက်နေလဲပါမယ် okay ဒီမှာ clean လိုက်မယ်နှိပ်ပြချိန်ခြင်ကြာရင်အပေါ်မှာရှိနေ target face ကိုလမ်းပြော slam မှာလဲစွကြပါစို့ okay အဲ့တော့ကျွန်တော်ဘက်ဘက်ဆောင်းနေတဲ့ surface ကိုလမ်းပြော clean နေမှာဆိုရင် wall အလုံးဒီအဲ့ဆောင်းတိုင်းလမ်းပြောထူးထွက်လာမှာဖြစ်ပါတယ်အဲ့ကလို့ညာဘက်ကိုရွှေ့ပြီး clean နေတယ်ဆိုရင် wall ဒီအမှညာဘက်ဆောင်းနေတဲ့ face တိုင်းမဲ့သူကထူးထွက်လာမှာဖြစ်ပါတယ် เดี๋ยวห้องลมล่ะแลบยอสันจี้ๆเนาะเดี๋ยวดีกว่านี่แลบยอคลีนนี่เลยมั้ยโอเครอเมียนตอนมาเป้วออารงก็ไอ้ญาซ้อมนี่แหะเอ่อรูฟ टाइम เป้ล้างพี่รอทุบละ2อย่างပါมั้ยเออไอ้ส่วนจนไม่รู้ชินมาอะเออแล้วเราเจอ Second ดูโกเบเฉิง3เลยส่วนจึงจนทาร์เก็ตเฟสก็หมาเนาะอาส้อมไม่ดูได้เฟสดิอันตรายชิเนี่ยเฉิงจายเองเราดูดี Second เอ่อดูဖြစ်ได้ Stand ดูเฟสโกตรงยิงก่อนมาเลย အမှန်ကဲတော့ဘောင်းဆိုရင်အဲ့တဲ့ကောင်းတဲ့အတူရှိနေပါတယ်ဒီနောက်ဆုံး2ပါကျွန်တော်ပြင်ပြပြပါမယ်။ကဲပထမဆုံးတော့ကျွန်တော်ဘာလုပ်လဲမြဲဆိုရင်ဒီ second tool ကပဲဘယ်လိုမျိုးအလုပ်လုပ်တော့ဆိုရင်ပြပြပါမယ်။ကဲကျွန်တော်ဒီကနေပြော second tool ကိုလည်းမြှူလိုက်မယ်။ UV ချိန်ကြရင်အလုပ်လုပ်ပုံကတော့ဘောင်းဆိုရင်အတူတူပါပဲ။ပထမဆုံးနေနည်းဒီအောက်က face ကိုလည်းမြှူကလင်းနေပြအောင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ 2D ဖြစ်နေတဲ့ပုံမှာ control တစ်ချက်လေးနှိပ်မယ်။ပြီးတော့သူ့ကို clean နေမယ်။ Okay နေပြချိန်ကြရင်သူကလည်းဘောင်းဆိုရင်ကျွန်တော်တို့ target face တစ်ခုပဲသူကရေးချယ်ခင်းပေးပါလာ။

16180 face ကိ so, code, so, ုကျ number, month, ွန်တော် verify test စီခြင်းလို့ဆိုရင်ဒီ face ဒီလမ်းမျော test စီခြင်းပါတယ်အဲ့တော့အဲ့ပုံစံပေါ့နော် target face ကအာဒီအဆောင်းမျိုးမျိုးရှိတဲ့အချိန်ကြရင်ကျွန်တော်ဒီ second 2ကိုလမ်းမျောတုံးချင်းဖြစ်ပါတယ်ကဲကျွန်တော်ဒီအနေမျော and do လုပ်လိုက်မယ်ပြန်ပြောပြပါမယ်အဲ့တော့ second 2ယူမယ်အလိုလုပ်ပုံကတော့ပထမဆုံး2အလိုလုပ်တဲ့နည်းနဲ့အတူတူပဲဖြစ်ပါတယ်ပထမဆုံး2ဆက်မှတ်ပေးရမယ် 2D ဆိုရင် control click နေပေးရမယ် click နေမယ်ပြီးတော့ဒီမှာ click နေမယ်ပြီးတော့ဒီဘက် face ကို clean နေမယ်အဲ့တော့ control f4 မမေးပါနဲ့မဟုတ်ရင်အာဒုထလာမှာမဟုတ်ပါဘူး okay ဒီပေါ်လိုက်ပြော clean နေမယ် okay အဲ့တော့မြင်နေမှာပဲပေါင်းစိကျွန်တော် body အပေါ်ဒီလမ်းပြောထုထလာပါပြီအဲ့တော့ကျွန်တော် control f လိုက်လို့ပေါင်းစိဒီကအာဒီနေရာပြည့်ဒုဒီအစ်တစ်ထွက်လာတာတွေ့ရပါမယ် okay အကယ်လို့ပေါင်းစိအဲ့ပုံစံမလုပ်ချင်ဘူးဆိုရင်သူ့တက်ကောင်းတဲ့အချက်တစ်ချက်ရှိပါတယ် okay ကျွန်တော် keyboard ပေါ်နေလမ်းပြော and2 လို့လဲမယ် အေ oh, to, no, ာ le, ok ်န okay, ေ okay, to, slam me, slam me ာက်ဆု ch ani, ch to, me, ံးတူကိုတုံးဖို့တွက်ဆိုရင်တော့ကျွန်တော်ဘာလို့ပြရမလဲဆိုရင်ဒီကောင် group to move component ဖွဲ့ပြရမှာဖြစ်ပါတယ်။ Okay ကျွန်တော်သူ့ကို select မယ်။ select မပြော right click နေမဲ့ make group လုပ်လိုက်ရအောင်။ Okay အဲ့တော့နောက်ဆုံးတူကိုလည်းပြောသုံးမဲ့ဆိုရင်သူဘာလို့ပြရမလဲဆိုရင်ပထမဆုံး object ကို select မပေးရမှာဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော် object တွေ့တဲ့ select မပဲမမှတ်ပဲနဲ့အာတူကို run လိုက်တဲ့အဲ့အတွက်ကြောင့်မလို့သူက new object select လို့သူကပြောနေတယ်။ကြည့်တော့ကျွန်တော်ဒီနေ့ select မယ်ပြီးမှတူကို run မယ် run ရချင်းခြင်ကြရင်ဒီအောက်က face ကိုလည်းမပြော clean လိုက်မယ်။ โอเคအမြင်ပြေးချင်းဂျာရင်သူကအဲကွန်မန်ဒီပြီးသွားချင်းရှိပါ우ကျွန်တော်တို့ keyboard ပေါ်ကနေပြီးတော့ enter နှိပ်ပြန်มาဖြစ်ပါတယ်โอเคအဲ့တော့ပြီးသွားလဲဆိုရင်သူကနောက်ဆုံး confirm ဖြစ်သွားပါပြီဒါဒီပို့ပြီးတော့ count each တစ်ချက်ပါကျွန်တော်တို့နောက်ဆုံးသူပို့ပြီးတော့သဘောကြပါတယ် ပါကြအောင်ဆိုရင်ကျွန်တ so ော်တ <c oughs> okay. ို့ပ so ုံမှန်အဖြစ်ဆိုရင်ဆွဲတဲ့ချိန်ကျရင် roof တွေကို group to move component ဖိလိုက်ပဲရှိပါတယ်။ပြီးမှအောက်က wall တွေကိုအဲ့ဒီကျွန်တော်တို့ push pull demo standalone လို့ရရှိပါတယ်။အရင်က push pull ဆိုရင်တော့ကျွန်တော်တော်တော်လေးခက်ပါတယ်။ဒီအဆောင်လေးကိုတည်တံ့နေနဲ့ဆွဲလေးဆက်ရရှိပါတယ်။ Okay အ <c> ဲ့တော့ဆက်လိုက်ပြီးတော့ကျွန်တော်တို့ဒီအဆောင်လေးပေါ်လမ်းပြီးတော့ standalone ကြီးကြီးအောင်။ကြည့်ဒီကောင်ဆိုရင် object ထုတ်လိုက်မယ်။ right click ဒီကဟာသူ့ component ထုတ်လိုက်မယ်။ and create โอเคดีตกาตรัมเมนรัมบี en en ouais. ucha, ้เฉิงจ่ายเองเจ้าดีตกาตดีเฟซอะลงโหลขึ้นเนี่ยเซเลคมาแม้พี่รอเอนเตอร์ไหนแม้โอเครอเมแดมาเว้ดูดีอปอธิยောက်ไว้แต่แม้เจ้าโหลขึ้นเนี่ยปูซันเอปูซันไม่เข้าบ่ออเออเจ้าเราคุณเอาลุ้ยได้บาဖြစ်เลยส่วนออกกะเฟซดิอ่ะตัวดุรทั่วละบาได้แต่แม้บังส่วนเจ้าเราดีอปอธิยောက်เนี่ยတွေ့ရပါတယ်เออเจ้าเราเอปูซันไม่โหลขึ้นมาอูเออเจ้าเปลี่ยนပြီးတော့ဒီออบเจกต์ကိုเซเลคมาแม้เซเลคပြီးရဲ့เฉิงจ่ายเองเจ้าเราဒီอันนี้ပြော instant to object ကိုเปลี่ยนပြီးရွေးချိန်แม้ okay ပြီးတ okay, ော့ output face အားလ okay, ုံးကို select မတ်မယ်အဲ့တော့ကျွန်တော်တို့ control ဖိဖို့မမေ့ပါနဲ့အဲ့တော့မြင်တဲ့မှာပဲအဲ့ဓာဒီအားလုံးက instant edit ဖြစ်နေအောင်ဆိုဒီ body ဖြစ်နေပါတယ်အဲ့တော့ကျွန်တော် keyboard ပေါ်ကနေ tab key လည်းမျိုးနှိပ်ကြည့်ရအောင် okay အမျိုးချိန်ချိန်ကြာရပါဖြစ်လာလဲဆိုရင်ဒီအောက်ထိ ever instant ဖြစ်သွားပါတယ် okay close and reset ရပြီလားဆိုရင် enter နှိပ်နေပါတယ် okay အဆင်ပြေသွားပါပြီကဲပြန်ပြောပြပါ့မယ်အော်နောက်ဆုံးသူ run button ဆိုရင် object ကို select မတ်အမယ် component ဖြစ်လဲရတယ် group ဖြစ်လဲရပါတယ် ဒီမှာသူရမ်မဲ့ရမ်ပြဲချိန်ကြရင် my device face ပဲ select မှတ် single face ပဲ select မှတ် select မှတ်လို့ရပါတယ်။ကြဲကျွန်တော်ဒီအတိုင်းပြော select မှတ်လိုက်မယ်။ select ပြဲချိန်ကြရင် collagen တာဂက်စီအာမရောက်ဘူးတခြားတာဂက်စီရောက်နေရဆိုရင် tap ကြီးနေပြီးတော့ try ကြည်ပါ။အဲ့ချိန်ကြရင် collagen reset ရပြီဆိုရင် keyboard ပေါ်နေ internet ပါ။အဲ့ပုံစံနဲ့လုပ်လို့ရပါတယ်။အကယ်လို့အပုံစံမလုပ်ချင်ဘူးကျွန်တော် direction တကူပေးရှင်နေဆိုရင်လည်းကျွန်တော် direction ပေးလို့ရပါတယ်။ okay အဲ့တော့ဘောင်းဆုံကျောင်းက direction ပြပေးရင် try ကြည့်အောင်အဲ့တ okay, ော့ကျွန်တော်ပထမဆုံးနင်းတော့ဘာလို့လုပ်မလဲဆိုရင်ဒီကနေပြီးတော့ဒီ object select မတ်လိုက်မယ် select မပြဲချိန်ကြာရင်အဲ extend to object ကို run မယ် okay run ပြီးတော့ကျွန်တော်ဒီကနေဘာလို့လုပ်မလဲဆိုရင်အကေလို့ shift ပြီးမယ်ဆိုရင်သူဘာမှအကျိုးတရားမဟုတ်ပါဘူးပထမဆုံးကျွန်တော်ဘာလို့လုပ်မလဲဆိုရင်ဒီကနေပြီးတော့ face ကို select မှတ်မယ်မှတ်ပြီးမှကျွန်တော်တို့ shift key နှိပ်မယ်ပြီးတော့ tool clean ပြီးရင် enter name မှာဖြစ်ပါတယ် okay shape မှာပြတဲ့ပုံစံတော့နည်းနည်းလေးကွာပါတယ် okay ပြီးတော့ SV အလဲနေလိုက်မယ်။ Okay, one more time နောက်ခါလို့ပြပါမယ်။ Object select မှ tools ကို run မယ်။ပြီးရင် face တွေအားလုံး select မယ်။ပြီးမှ shift ကို p dragion ယူပြီးရင် enter နေမယ်။ဟောဒါဒီပုံစံနောက်ဆုံး tool ကိုအတုံးပြပုံကိုပြပြထားတာပါ။ Okay, jump book born is paper နေလိုက်မယ်။အလုပ်လုပ်လဲမယ်။ Okay, sheet ဆုံး tool run မယ်ဆိုရင်ဘလို့ဖြစ်မလဲဆိုရင်စမ်းကြည့်ကြည့်အောင်။ Okay, stand to plane ကိုရွေးလိုက်မယ်။ရွေးပြချင်ကြာရင်းကြော်ဘလို့လဲမလဲဆိုရင် အာဒ uh, ja e. ja ီ face ဒ e? ီအလု le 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 le. So, ma, ma ံ okay, းကိ b b so, le le le. Man, uh, ု select မတ်မယ <laughs> ် select မပြဲချိန်ကြရင် tool လမ်းပြော clean နေမယ်ဆိုကြပါစို့အဲ့တော့မြင်တဲ့အတိုင်းပါပဲအဲ့တော့ face ခုပဲသူက select ပြတ်တဲ့အကလေး select face ကိုလည်းမျိုး clean နေလိုက်မယ်ဆိုရင်အစင်ပြေပါမဟုတ်ပါဘူး Okay one more time တော့ control key တစ်ချက်ဖြီးပြီးတော့ဒီ face ကိုလည်းမျိုး clean နေကြည့်ကြည့်မယ် Sorry ပုံမှန်ဆိုတော့မပါလို့ပြရမလို့ဆိုရင်အောက်က face တွေကို select မတ်မယ်အာ control key တစ်ချက်ဖြီးပြီးတော့ဒီမှာ clean နေလိုက်မယ်အဲ့တော့ဒီမှာ clean နေတဲ့ face duration နဲ့မယ်သူကဘောင်စိ instant ဖြစ်လာတွေ့ရပါမယ်โอเคအဲ့တော့ဒါတော့ဘောင်စိကျွန်တော်တို့အဲ curious instant နဲ့ပြသက်ပြရှင်းပြလိုက်ချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ favorite tool ကတော့ဘောင်စိဒီနောက်ဆုံး tool ပါသူက object ကို select method တန်းပြီး instant လို့လို့ရပါတယ်အခုနေနဲ့နားမလဲရာရှိမှာဆိုရင်ကျွန်တော်လမ်းပြီးရောမစညာနေပြန်ပြောင်းလို့နေပါတယ်